အားလုံးပဲမင်္ဂလာပါဒီ chapter H regional economics integration ဆိုတဲ့ကျွန်တော်တို့ဒီ title လေးနဲ့ဒီခေါင်းစဉ်လေးနဲ့ဒီ concept လေးကို international business management course တွေမှာထည့်သွင်းရပေးခြင်းရည်ရွယ်ချက်က data တွင်းစီးပွားရေးပေါင်းစည်းမှုအင်အားတွေကနေကျွန်တော်စီးပွားရေးလုပ်ငန်းတွေအတွက်မြေကဲတို့တော့အကျိုးရလဒ်တွေကိုရှားနိုင်ခြေရှိတယ်လေဆိုတဲ့အနေအထားလေးတွေကိုကျွန်တော်ဆွေးနွေးတော့မှာဖြစ်ပါတယ်ဆိုတော့ကကျွန်တော် regional economics integration အကြောင်းကိုကျွန်တော်တို့လေ့လာကြားတဲ့အခါမှာပထမဆုံး regional economics integration ဆိုတာဘာလဲဆိုတဲ့ပေါ့နော် definition လေးကိုကျွန်တော်စပြီးနားလည်ဖို့လိုတယ်အဲဒါကြောင့်ကျွန်တော်တို့ regional economics integration ကိုပြောလိုက်ရင်data တွင်းစီးပွားရေးdata တွင်းမှာရှိတဲ့ data တွင်းဆိုတော့ကျွန်တော်တို့ ASEAN ဆို ASEAN ပေါ့ European Union ဆိုဥရောပတိုက်ဆိုဥရောပအဖွဲ့မှာရှိတဲ့နိုင်ငံတွေဟာစီးပွားရေးရနိုင်ငံရေးအရသူတို့ရဲ့ပူးပေါင်းဆောင်ရွက်မှုအင်အားတွေကိုမြင့်တင်ခြင်းအဖြစ် global competitiveness ကမ္ဘာနဲ့ချီတဲ့ရှင်ပြိုင်မှုတွေကိုပိုပြီးမြန်ဆန်လာအောင်လုပ်မယ်လို့ရည်ရွယ်ထားရှိတယ်ဒါအပြင်ဒီ REI လို့ခေါ်တဲ့ regional economics integration တွေဟာကမ္ဘာတတိယတန်းစားနိုင်ငံတွေဖွံ့ဖြိုးမှုနည်းပါးတဲ့နိုင်ငံတွေကို data တွင်းထုတ်လုပ်မှု system တွေထဲမှာပါဝင်လာအောင်လို့လည်းပဲတုံ့အားပြုနိုင်တဲ့စနစ်မျိုးတစ်ခုဖြစ်နေတာကိုတော့တွေ့ရတယ်လို့ကမ္ဘာကုန်သွယ်မှုကမ္ဘာယင်းနှိမ့်နှံမှုတွေကိုနိုင်ငံနဲ့အနှံ့ဖြန့်ကျက်ပြီးလှုပ်ဆောင်ရတဲ့အခါမှာလည်းပမာဏအများကြီးလှုပ်ဆောင်လာနိုင်တယ်လို့စားသုံးတဲ့သူတွေရဲ့ data တွင်းမှာရှိတဲ့ consumer တွေရဲ့ welfare ကျွဲဝချမ်းသာမှုတွေကိုလည်းပဲအများကြီးဆောင်ကျဉ်ပေးနိုင်တဲ့ system မျိုးဖြစ်တယ်ဆိုတာကိုကျွန်တော်ညင်းလို့မရပါဘူးအဲ့တော့ data တွင်းစီးပွားရေးပေါင်းစည်းမှုဆိုတဲ့အရာကိုပြောရင်နိုင်ငံရေးစာပေများကိုဖတ်ရှုလေ့လာတော့ပုဂ္ဂိုလ်များနိုင်ငံတကာအရေးအခင်းများကိုစိတ်ဝင်စားတော့လူပုဂ္ဂိုလ်များစီးပွားရေးပညာရပ်များကိုနဲ့မစိမ့်တော့ပုဂ္ဂိုလ်များတို့အင်မတန်ကိုမှမစိမ့်တော့စကလုံးဖြစ်ပေမဲ့တော့ညားလည်းပဲစီးပွားရေးပညာရပ်ကိုခုမှစတင်ပြီးလေ့လာမဲ့လိုက်စားမဲ့လူတွေအတွက်ကတော့ဒီစကလုံးကြီးဟာအင်မတန်ကိုမှနည်းနည်းလေးစိမ့်နေတဲ့စကလုံးမျိုးဖြစ်နိုင်ပါတယ်တော့ကျွန်တော်ဒီမှာ message page နဲ့ regional ဆိုတာက data တွင်းလို့ကျွန်တော်တို့အဓိပ္ပာယ်ရပါတယ် data တွင်းဆိုတာကကျွန်တော်တို့ကမ္ဘာမြေပုံကိုဖြန့်ကျက်ကြည့်ရင်အမေရိကတိုက်မှာဆို data တွင်းနှစ်ခုရှိတယ်မြောက်အမေရိကတိုက်တောင်အမေရိကတိုက်ဥရောပတိုက်ဆိုရင် data တစ်ခုပေါ့နော်ဥရောပတိုက်အရှေ့ဥရောပအလယ်ဥရောပဆိုပြီး data တစ်ခုထပ်ခွဲတယ်ကျွန်တော်တို့အာရှတိုက်ဆိုလို့ရှိရင်အရှေ့အာရှအရှေ့တောင်အာရှဆိုပြီး data အုပ်စုနှစ်စုပြန်ကွဲသွားပါတယ်အဲ့ဒီလိုမျိုးပဲကမ္ဘာကြီးရဲ့အလဲကောင်တက်တက်နဲ့အရှေ့ပတ်စွန်းစွန်းမှာရှိတဲ့ data ကိုတော့အရှေ့လေပိုင်း data လို့ကျွန်တော်တို့ကောက်ချက် data တွင်းလို့ကောက်ချက်ပြုပြီးကမ္ဘာကြီးရဲ့ပေါ့နော်ဒီအရှေ့လေပိုင်းနဲ့ကလျက်မှာရှိနေတဲ့ Africa တိုက်ကိုတော့ကျွန်တော် Africa region လို့ကောက်ချက်ပြုပါတယ်ဆိုတော့အခုကျွန်တော် message ပေးသွားတဲ့အရာတွေအားလုံးကကမ္ဘာရဲ့ region တွေဖြစ်ပါတယ်region ဆိုတဲ့စကားလုံးကိုလူတွေက normally က data တွင်းလို့ကျွန်တော်တို့ပြောကြရင်အများစုမြင်သွားကြတာကကိုယ့်ရဲ့ပြည်တွင်းလောက်ကလေးကိုအဲ့ဒါကိုတော့ပြည်တွင်းကိုကျွန်တော် local လို့သုံးပြီးတော့ခုနကကျွန်တော်ကပြောသွားတဲ့တိုက်ကြီးတိုက်မှာခွဲပြီးပြောသွားတဲ့ data တွေကိုတော့ region လို့သုံးပါတယ်နိုင်ငံနဲ့အနှံ့လို့ပြောလိုက်လို့ရှိရင်ကျွန်တော် international ပေါ့နိုင်ငံတကာလို့သုံးနှုန်းတာဖြစ်ပြီးတော့တကမ္ဘာလုံးအတိုင်းအတာဆိုရင်တော့ကျွန်တော် global လို့သုံးနှုန်းပါတယ်ကျွန်တော်တို့ဘာသာရပ်ရဲ့ terminology စကားလုံးများပဲဖြစ်ပါတယ်အဲ့တော့ local တို့ဘာတို့ကိုကျွန်တော်ဒီညမှာရှင်းမှုမလုပ်ခင်မှာ region ဆိုတဲ့အရာကိုရဲ့စကားလုံးကိုကျွန်တော်ရှင်းရရင် data တစ်ခုတွင်းထဲမှာရှိတဲ့နိုင်ငံတွေဟာ nations တွေမှာနံပါတ်1ချက်တူညီတော့စီးပွားရေးတွင်မြင်လက္ခဏာများရှိတတ်ပါတယ်နံပါတ်2ချက်တူညီတော့ရေမြေတာဘာအဝရာသီဥတုအခန့်တွေရှိတတ်ပါတယ်
Number 3ချက်ပထဝီဝင်ဒေသအနေထားအရတနိုင်ငံနဲ့တနိုင်ငံရဲ့ကြားထဲမှာနီးစပ်မှုရှိတဲ့နိုင်ငံတွေအုပ်စုဖွဲ့နေတာကိုသွားပြီးတွေ့ရပါတယ်အဲ့တော့ပြန်ကောက်ရရင်ဒါဟာ region ဆိုတော့ကိုရှင်းပြတာဖြစ်ပါတယ်ထုံးစံတိုင်း economics ကတော့စီးပွားရေးပညာရပ်စီးပွားရေးနဲ့ပတ်သက်တဲ့ရှုထောင့်တွေကိုလေ့လာတာလို့ရေပူရမှတ်ယူထားပေးနိုင်ဖို့ညွှန်လင်းပါတယ် integration ကိုကျွန်တော် message လေးပေးပြခြင်းပါတယ်မြန်မာမှုပြုတော့ integration ဟာပေါင်းစည်းခြင်းလို့အဓိပ္ပာယ်ရတယ်ဒါဆိုကျွန်တော်တို့က cooperation လို့ခေါ်တဲ့ COOPERATION corporation ဘာကွာတယ်လဲ cooperation ဟာလည်းပဲသဘောကတော့ပေါင်းတာပဲ integration ဟာလည်းပဲသဘောကပေါင်းတာပဲပေါင်းစည်းမှုလည်းပဲချင်းဘာကွာတယ်လဲဆိုတဲ့အနေအထားလေးတစ်ခုကိုကျွန်တော်တို့စတင်စဉ်းစားစီလိုပါတယ် integrate လို့ပြောလိုက်လို့ရှိရင်ကကိုင်းကျုံးမိကျုံကိုင်းမိပေါင်းတာဖြစ်ပါတယ်ကျွန်တော်ခဲနဲ့တလဲနဲ့ကိုပေါင်းလိုက်ရင်ခဲတက်တက်တလဲတက်တက်ပြန်ဆွဲထုတ်ဖို့ရလွယ်ပါတယ် that's called cooperation ပါဒါပေမဲ့ coffee မှုတ်ရဲ့ရင်နွေးရဲ့တကြားရဲ့နှိုးစီရဲ့နှုတ်မှုတ်ရဲ့ကိုပေါင်းလိုက်ရင် coffee တစ်ခွက်အရသာကောင်းမွန်တဲ့ coffee တစ်ခွက်ဖြစ်လာပါတယ် coffee မှုတ်ပြွားလေး coffee မှုတ်တက်တက်ပြွားလေးရင်နွေးတက်တက်ပြွားလေးနှိုးစီတက်တက်ရဲ့လို့ပြန်လဲခွဲထုတ်ဖို့အတွက်ဆိုတာဟာခိုင်းရပါအဲ့ဒီအကြောင်းတရားကိုကျွန်တော်တို့ regional economics integration လို့ခေါ်တဲ့ပူးပေါင်းဆောင်ရွက်မှုလို့ကျွန်တော်တို့ကောက်ချက်ချတာပဲဖြစ်ပါတယ်အဲ့တော့စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေဟာဒေသကြီးတစ်ခုလုံးပူးပေါင်းဆောင်ရွက်မှုမလုပ်ခင်မှာစတင်ရတဲ့အကြောင်းတရားကတော့ starting point ကတော့ bilateral agreement လို့ခေါ်တဲ့နိုင်ငံပေါင်းစည်းမှုကနေစတင်တာကိုတွေ့ရပါတယ်ဒေသတွင်းနိုင်ငံတွေရဲ့စီးပွားရေးပေါင်းစည်းရခြင်းရဲ့အဓိကရည်ရွယ်ချက်များကိုကြည့်ရင်နံပါတ်1ချက်ကတော့ဒေတာတွင်းထဲမှာကုန်စည်နဲ့ဝန်ဆောင်မှုတွေရဲ့စဉ်းစည်းမှု flows တွေကိုတွန်းအားပြုဖို့အတွက်ပေါင်းစည်းရတာကိုတော့တွေ့ရတယ်နံပါတ်2ချက်ကကြတော့ဒေတာတွင်းမှာရှိတဲ့နိုင်ငံတွေဟာ members နိုင်ငံတွေဟာအဲ့ဒီတို့ရဲ့သက်ဆိုင်ရာရည်မှန်းချက်တွေကိုဖြည့်လျှော့ခြင်းအဖြစ်ကမ္ဘာစီးပွားရေးအဆောက်အအုံကြီးပုံမအားကောင်းလာဖို့အတွက်ပေါင်းစည်းတာမျိုးလည်းပဲဖြစ်နိုင်တယ်လို့နံပါတ်3ကကြတော့ဒီဖြစ်လာနိုင်ခြင်းရှိတဲ့အနာဂတ် scenario မှာပေါ့ကုန်ရည်မှုလွတ်လပ်တဲ့ကုန်ရည်မှုတစ်ခုချင်းစီရှိနေတဲ့ blocks တွေဟာတစ်ခုနဲ့တစ်ခုပြန်လည်ပေါင်းစည်းခြင်းအဖြစ်ကမ္ဘာကြီးရဲ့ပူးပေါင်းဆောင်ရွက်မှုအင်အား globalization process ကိုပုံမှန်မြန်ဆန်စေနိုင်တယ်လို့ကောက်ချက်ချတာတွေကိုတွားပြီးတွေ့ရပါတယ်ကျွန်တော်တို့ဒေတာတွင်းစီးပွားရေးပေါင်းစည်းမှုဆိုတဲ့အရာကိုလေ့လာကြတဲ့အခါမှာ economics integration ရဲ့အဆင့်ဘယ်နှဆင့်ရှိတယ်လဲဆိုတဲ့အနေအထားလေးတစ်ခုကိုကျွန်တော်ဆွေးနွေးကြည့်ရအောင် economics integration အဆင့်ဟာကျွန်တော်အားလုံးပေါင်း5ဆင့်ရှိပါတယ်နံပါတ်1စတဲ့အဆင့်ကတော့ free trade ပါလွတ်လပ်စွာကုန်သွယ်မှုနဲ့စတင်တယ်တဘောကတော့အမဆိုပါဆိုအာဆီယံမှာဆိုရင်မြန်မာ10နိုင်ငံပါတယ်တဘောကအတီမောပါထည့်တွက်ရင်17နိုင်ငံရှိမယ်အဆိုပါအဲ့ဒီ17နိုင်ငံချင်းချင်းအဆိုပါအဲ့ဒီ10နိုင်ငံအချင်းချင်းမြန်မာနိုင်ငံတွေတနိုင်ငံနဲ့တနိုင်ငံလွတ်လပ်စွာကုန်တယ်ရောင်းချပိုင်ခွင့်ရှိတဲ့အနေအထားလေးတစ်ခုကို free trade လို့ကျွန်တော်တို့ပြောပါတယ်ဒီပုံလေးရဲ့သဘောက downline မှာတော့ integration level များကိုပြောတာဖြစ်ပြီးအလျားလိုက်မှာတော့ horizontally မှာတော့ complexity ကိုပြောပါတယ် free trade ကတော့ပူပေါင်းဆောင်ရွက်မှုအင်အား level ဟာအားပြော့ဆုံးဖြစ်တယ်လို့ရှုပ်ထွေးမှု level ဟာလည်းပဲအားအနည်းဆုံးဖြစ်နေတာကိုတွားပြီးတွေ့ရတဲ့အစင်းလို့ရေပူရအဖြစ်ကောက်ချက်ချလို့ရပါတယ်ကျွန်တော် free trade ကိုကြော်လွန်ရင်တော့ the next step ကပူပေါင်းဆောင်ရွက်မှု level ကနည်းနည်းလေးမြင့်လာပြီး complexity level ရလည်းနည်းနည်းလေးမြင့်လာတဲ့ custom union မှာဆိုတော့ free trade နဲ့ custom union ဘာကွာလဲ free trade လို့ပြောရင် members country တွေချင်းချင်းပဲပ
ကူတန်းရောင်းဝယ်တာဖြစ်ပြီးအဲ့အပေါ်မှာပဲ agreements တွေရှိနေကြတာဖြစ်ပြီးတော့ဟုတ်လားကျွန်တော်တို့ custom union လို့သုံးလိုက်ပြီဆိုရင်တော့ non member country ဆိုတော့ ASEAN လို့ပြောရင် ASEAN ထဲမှာ China's က member မဟုတ်ဘူး non members အဲ့ဒီအဖွဲ့ဝင်မဟုတ်တဲ့ ASEAN နိုင်ငံနဲ့ဆို China's နဲ့ ASEAN နဲ့ကုန်သွယ်တဲ့အခါမှာ free trade level မှာဒါဆိုရင်သူ့နိုင်ငံနဲ့သူတက်ဆိုင်ရာအကောက်ခွန်များကောက်ယူခွင့်ရှိပေမဲ့ ASEAN ဟာ custom union level ကိုရောက်သွားပြီဆိုရင်တော့ common external tariff ပေါ့လေအားလုံးဘုံသဘောတူညီထားတဲ့ level တစ်ခုကိုပဲကောက်ခံရတော့မယ်လို့အဓိပ္ပာယ်ရပါတယ်အဲ့ဒီကနေမှပို့ပြီးပေါင်းစည်းတယ်ဆိုရင်ကျွန်တော်တို့ common market လို့ပြောပါတယ် common market ရဲ့သဘောကကြတော့ကုန်ရမှုပဲgoods and service တွေလောက်ပဲစီစဉ်တာမျိုးမဟုတ်တော့ဘဲနဲ့ capital အရင်းအနှီးတွေ service ဝန်ဆောင်မှုတွေအပြင် labor တို့ဘာတို့ပါစတင်စီစဉ်လာတဲ့အနေအထားမျိုးတွေကိုသွားတွေ့ရပါတယ်ဒါကြောင့်မို့ကျွန်တော် common market မှာပြောလို့ရှိတာက free flow of goods လွတ်လပ်စွာကုန်စည်တွေစီစဉ်ရမယ် free flow of service ဝန်ဆောင်မှုတွေကလည်းလွတ်လပ်စီစဉ်ရမယ် free flow of scale labor ဒါကြောင့် ASEAN ဆိုရင်အဲ့ဒီဟာကိုစ preparation လုပ်နေပြီတကယ်ကိုစွမ်းရည်ပြည့်တဲ့ labor တွေကလည်းလွတ်လပ်စီစဉ်နိုင်ရမယ် labor လို့ပဲသုံးတာမဟုတ်ပဲနဲ့အလုပ်သမားလို့ပဲသုံးထားတာမျိုးမဟုတ်ပဲနဲ့စကားလုံးလေးတစ်လုံးနဲ့ကန့်ထားတာကတော့ scale labor စွမ်းရည်ပြည့်ဝသော labor လို့အဓိပ္ပာယ်ရပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီမှာဆိုရင် engineering council တို့ဘာလို့ဆိုရင် engineer ဘွဲရတဲ့လူတွေကို ASEAN တိမှတ်ပြုလက်မှတ်တွေပြန်လည်ရယူရတာမျိုးတွေကိုပြန်လည်တွေ့ရှိရတာတွေလည်းရှိပါတယ် common market ကိုကျော်လွန်ပြီးပေါင်းစည်းမှု level ကိုတော့ economic union စီးပွားရေးသမဂ္ဂလို့အဓိပ္ပာယ်ရလာပါတယ် union ရဲ့သဘောတည်တသားတည်းဖြစ်သွားခြင်းဖြစ်ပါတယ်တသမတ်သေးဖြစ်သွားခြင်းဖြစ်ပါတယ် union state ကိုကျွန်တော်ဟုတ်လားလှုပ်ဆောင်နိုင်ခြင်းအဖြစ်တိုင်းပြည်ရဲ့စီးပွားရေးစနစ်တွေဟာပို့ပြီးတော့ကမှမူဝါဒတွေဟာ conformity ကိုင်းညီမှုပို့ပြီးရှိသွားတယ်ဆိုတဲ့အနေအထားမျိုးထိရောက်လာတာကိုတော့တွေ့ရတယ်ငွေကြေးကစ common currency အားလုံးလက်ခံပြီးဘုံငွေကြေးတစ်ခုတည်းကိုသုံးတယ်ဆိုတဲ့အနေအထားတစ်ခုကိုရောက်လာပါတယ်အဲ့ဒီအနေအထားကိုလက်ရှိဒစိမ့်တရီတာရောက်နေတဲ့ data သွင်းအုပ်စုဖွဲ့ကိုပြောပါလို့ပြောရင်တော့ European Union လို့ပြောရမယ်ဥရောပသမဂ္ဂအဖွဲ့အစည်းပဲဖြစ်ပါတယ်နောက်ဆုံးတော့ union ကကြတော့ကျွန်တော်တို့ political union ပါနိုင်ငံရေးပေါင်းစည်းမှုလို့အဓိပ္ပာယ်ရပါတယ် political union ရဲ့သဘောကကြတော့စီးပွားရေးပေါင်းစည်းမှုအင်အားထပ်ပိုကျော်လွန်ပြီးနိုင်ငံရေးရပါပုံမပေါင်းစည်းနိုင်တယ်ဆိုတဲ့အနေအထားဒါကြောင့်မို့ဥရောပသမဂ္ဂဆိုရင်ကျွန်တော်တို့ European Parliament ဆိုတာတသက်ရှိလာတာဒီတွားရောက်တွေ့ရပါတယ်အဲ့တော့ပေါင်းစည်းမှုတွေဟာပုံများလာလေလေတနိုင်ငံနဲ့တနိုင်ငံရဲ့ကြားမှာဖြစ်လျှော်မှုတွေပို့လုပ်လာရလေလေတွေ့ရတယ်ပို့ပြီးလွတ်လပ်စွာကူးတန်းရောင်းဝယ်ခွင့်ကိုလည်းပဲပို့ပြီးကြဲပြန့်လှုပ်ဆောင်လာရနိုင်တယ်ဆိုတဲ့အနေအထားလေးတစ်ခုကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒါဟာ economic integration လို့ပြောလို့ရတဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုရဲ့ stages တွေကိုရှင်းပြပေးတာပဲဖြစ်ပါတယ် theory တွေပေါ့ဒါကတော့ကျွန်တော်တို့ normally theory ခုနက figure ကိုပဲစာနဲ့ပြန်ပြီး explanation လုပ်ထားတာဖြစ်ပါတယ် FTA မှာဆိုရင် trader လိုအပ်တဲ့ barriers တွေကို remove လုပ်ပါတယ် custom union level ကိုရောက်သွားရင် trade policy ကို external trade policy တခုပဲသွားတော့ပါတယ်ဘုံဈေးကွက်လို့ပြောရင် further soft production လွတ်လပ်တဲ့ကုန်စည်ဈေးကွက်တွေကိုလည်းစီစဉ်ပါတယ် European Union လို့ပြောရင်ဘုံငွေကြေးတစ်ခုပဲသုံးတယ်လို့
member state တော့ tax rate ကိုလည်းပဲအားလုံးညှိပြီးတစ်ခုတည်းကောက်တယ်ဆိုတဲ့အနေအထားမျိုးလေးထိရောက်လာတာကိုသွားတွေ့ရတယ်လို့ political union မှာဆိုရင်တော့စီးပွားရေးလူမှုရေးနဲ့နိုင်ငံခြားရေးမူဝါဒတွေကအထိပူးပေါင်းဆောင်ရွက်ပြီးလှုပ်ဆောင်လာတယ်ဆိုတဲ့အနေအထားလေးတစ်ခုကိုရောက်ရှိလာပါတယ်အဲ့တော့ economic integration data တွင်စီးပွားရေးပူးပေါင်းဆောင်ရွက်မှုလုပ်ခြင်းအပြင်လူတွေရဲ့အပေါ်မှာအဲ့ဒီ agreement တွေကအများကြီး effect ဖြစ်ပါတယ်လူတွေရဲ့အလုပ်ကိုင်ခွင့်လန်းတွေ companies တွေရဲ့အလားအလာတွေယဉ်ကျေးမှုတွေလူတွေရဲ့ဘဝနေထိုင်မှုပုံစံတွေပေါ်မှာအများကြီး impact ဖြစ်ပါတယ် regional economic integration ကိုဖြစ်ပေါ်စေနိုင်တဲ့ case ပေါ့ကျွန်တော်တို့အချက်လက်များကိုဆွေးနွေးကြမယ်ဆိုရင်နံပါတ်1ကကြတော့ကျွန်တော် trade creation ကုန်သွယ်မှုကို trade လုပ်တယ်အဲမို့တကယ်ကို high cost domestic producers တွေအားလုံးကို free trade area တစ်ခုထဲမှာရှိတဲ့ low cost producers တွေကပြန်လည်ပြီး replace လုပ်တာခံရတယ်တရုတ်ဟိုမှာအဲ့လိုလုပ်ချင်းအဖြစ် aggregate demand တွေကိုပုံများလာစေနိုင်တယ်နော်ဒါတွေဟိုမှာဥပမာဆိုရင် Australia ဟာ Indonesia စီကနေ textile cost တွေကို import တွင်နေဘာဖြစ်လို့ဒီမှာ trade agreement ရှိတယ်နိုင်ငံရေး operation တွေကိုပုံမဆောင်ရွက်လာနိုင်တယ်အလောက်ကိုင်ခွင့်လန်းနဲ့ပတ်သက်တဲ့ opportunities တွေပိုပြီးများများဆဆရှိလာတာကိုလည်းတွေ့ရတယ်လို့လုပ်ငန်းတွေမှာပုံမစုဆောင်းနိုင်မှုအင်အား corporate တွေရဲ့ saving ပမာဏလည်းပဲမြင့်တက်လာတယ်ဆိုတဲ့အနေအထားတစ်ခုကိုတွေ့ရပါတယ် regional economic integration ကိုကြောင့်ဆိုချိုပေါ့နော်ဟိုတဘောမျိုးကဘာတွေဖြစ်နိုင်လဲ trade diversion ပါတဘောခုနကျွန်တော်ပြော Australia ဟာ Indonesia ကနေ textile ကိုယူတယ် trade agreement ရှိလို့ဒါပေမဲ့ Indonesia က Australia ကိုပို့တဲ့ textile ရဲ့ quality နဲ့ China's က Australia ကိုပို့တဲ့ textile ရဲ့ quality နှစ်ခုကို compare လုပ်ရင်တရုတ်ကပို့တဲ့အရေးတွေကပိုကောင်းတယ်ဆိုပါစို့ဒါပေမဲ့ Australia လုပ်ငန်းရှင်ဟာတရုတ်ကမဝယ်ဘဲနဲ့ Indonesia ကပဲဝယ်ရခြင်းရဲ့ရည်ရွယ်ချက်ဒီ trade agreement ရှိအဲ့တော့ဒီဘက်က trade creation ဖြစ်ပေမဲ့ China bus နဲ့ပြန်ကြည့်ရင်တော့ trade ကခွဲထွက်သွားတယ် diversion ဖြစ်တယ်လို့ပြောလို့ရပါတယ်အလောက်ကိုင်ခွင့်လန်းတွေကလည်း employment rate တွေကလည်း shifting ပေါ့ရွေးရှားသွားတာကိုကျွန်တော်တွားပြီးတွေးရတယ်လို့အခုလို့ကုန်ရမှု blocks တွေကို remove လုပ်လိုက်ခြင်းအဖြစ်လောက်ကိုင်တွေရဲ့ higher wages countries တွေမှာလောက်ကိုင်တွေနည်းပါးသွားတယ်အလုပ်ရမှုနှုန်းတွေနည်းသွားတယ်လောက်ကားလားစတတ်တဲ့နိုင်ငံတွေကို move လုပ်သွားတာကိုတွားပြီးတွေးရတယ်နိုင်ငံတွေဟာပိုပြီး competitive ပိုပြီးဖြစ်လာတယ်ပိုပြီး educated ဖြစ်တယ်ပိုပြီး scale ဖြစ်တဲ့ workforce တွေကိုပိုလိုချင်လာတယ်ပေါင်းနေလေကိုဘက်က short တင်တာလဲ short ရတယ်ဒီဘက်က short တင်တာလဲ short ရတာဖြစ်တဲ့အတွက်နိုင်ငံရဲ့ sovereignties လို့ခေါ်တဲ့အချုပ်ချာအာဏာရောပါမှုတွေလည်းပဲဖြစ်လာတာကိုတွားပြီးတွေ့ရပါတယ်။ဒါကြောင့်နိုင်ငံရေး political science မှာ theory နှစ်ခုရှိတယ်။ဖြစ်ပြနေတဲ့အခြေအနေတွေကို realist ကြစဉ်းစားဆုံးဖြတ်တဲ့ realism တွေနဲ့ဖြစ်ပြနေတဲ့အခြေအနေတွေကိုအမြဲတမ်းဥပအောင်ဆောင်ရွက်မှုအင်အားတစ်ခုနဲ့ပဲစဉ်းစားကြတဲ့ liberalism ဆိုတော့ဒီ slide ကိုတော့ဒီဒေးမပြောတော့ပါဘူးဒီ theory နှစ်ခုရှိတယ်ဆိုတော့သိစေချင်တယ်အားလေးနဲ့ကျွန်တော် message ပေးပါမယ်ဒီတာတွင်စီးပွားရေးပေါင်းစည်းမှုတွေလောက်တဲ့အတွက်ကြောင့် liberalist မားတွေဟာဒီလိုမြင်ပါတယ်နိုင်ငံတွေပေါင်းလိုက်တာဖြစ်တဲ့အတွက်ကြောင့်မို့ customer အရေးအတွက်အများကြီးဖြစ်သွားတယ်များပေါင်းလိုက်တယ်များ customer အရေးအတွက်များတယ်ဒါမှန်းဆိုင်များလာတယ်များထုံနိုင်တဲ့အတော့ကြောင့်မို့စီးပွားရေးရများတော့ချိတ်ကြိုက်တယ်ထုတ်လုပ်မှု further of production ကပိုပြီးပွင့်နေတာကိုတော့တွေ့ရတယ်ပူပေါင်းဆောင်ရွက်မှု level တွေပုံများလာတယ်လူတွေရဲ့ welfare level တွေကလည်းတက်လာတာကိုတော့တွေ့ရတယ်ဒါပေမဲ့ realist မားတွေကဘယ်လိုမြင်လဲလို့နိုင်ငံရဲ့ status rule တွေကရောလာတယ်
ဥပဒေနဲ့ regulation တွေအားလုံးကို uniform ဖြစ်အောင်လိုက်လို့ရတာဟာနိုင်ငံတိုင်းတော့လွယ်တယ်လို့မထင်ပါနဲ့ချမ်းသာတဲ့နိုင်ငံရဲ့လစာကြီးတဲ့နိုင်ငံရဲ့လုပ်ငန်းနိုင်ငံရဲ့ဝန်ထမ်းတွေမှာအလုပ်လက်မဲ့တွေများလာနိုင်တယ်ကိုယ့်ဘက်ကဖြေလျှော့ရတာကိုဖြေလျှော့ရတဲ့အတွက်ကြောင့်မို့ချုပ်ချအာဏာဆုံးရှုံးတယ်ရွှေပြောင်းလုပ်တာပြဿနာတွေကိုအများကြီး scale labor က free flow လို့ပြောထားတာဖြစ်တဲ့ကြောင့် migrant problem တွေအများကြီးကြုံတွေ့ရနိုင်ပါတယ်အဲ့တော့ဒီ chapter လေးကတော့ regional economics integration ကို category 3ခုနဲ့ကျွန်တော်တို့ message ပေးရင် market ကြီးတစ်ခုကို unify ဖြစ်အောင် institutionalize လုပ်နိုင်ရမယ် infrastructure တွေကောင်းစွာတည်ဆောက်ထားနိုင်ရမယ်လက်တဲ့ free trade တွေကိုဟန်တီးနိုင်အောင်အဆင်ပြေလာအောင်စီးပွားရေး barriers တွေကနေပါသွားရမယ်ဆိုတဲ့အနေအထားလေးတွေကိုကျွန်တော် message ပေးထားပါမယ်အဲ့တော့ case လေးတစ်ခုအနေနဲ့ထည့်ပေးထားတာပါ reading assignment ကတော့ textbook ထဲမှာပါတဲ့အဲ့ဒီအဖွဲ့အစည်းတွေဖြစ်တဲ့ဥရောပသမဂ္ဂတွေအကြောင်းကိုဖတ်ကြည့်ပါ NAFTA လို့ခေါ်တဲ့ North America မှာရှိတဲ့ free trade area ဖြစ်တဲ့နိုင်ငံသုံးနိုင်ငံ American, Canada, Mexico ရဲ့ပူးပေါင်းဆောင်ရွက်မှု agreements တွေကိုကောင်းစွာနားလည်အောင်ဖတ်ကြည့်ပါကျွန်တော်တို့ရဲ့ ASEAN အကြောင်းကိုဖတ်ကြည့်ပါတောင်အမေရိကတိုက်ပုံစည်းဖွဲ့လို့ခေါ်လို့ရတဲ့ Moscow အကြောင်းကိုဖတ်ကြည့်ပေးပါဒါတော့ case တွေပါဒါတော့ Africa နဲ့နိုင်ငံတကာနိုင်ငံဖြစ်တဲ့ Congo မှာတရုတ်ရဲ့စီးပွားရေးတွားလုပ်တဲ့အခါမှာဖြစ်လာနိုင်ခြေရှိတဲ့ manipulation process တွေအကြောင်းကိုကျွန်တော်ရေးပြပေးထားတာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီထီးက chapter 1 to 8ဒီစီးပွားရေးလုပ်ငန်းတစ်ခုကိုလောက်ကင်မဲ့လူတစ်ယောက်အနေနဲ့စီးပွားရေးလုပ်ငန်းနဲ့ပတ်သက်နေတဲ့နိုင်ငံရေးကမ္ဘာအရေးနိုင်ငံတကာအရေးတို့ကိုကောင်းစွာ logically ချက် theoretical point of view ကနေမှန်မှန်ကန်ကန်စဉ်းစားသုံးသပ်ပြီးကိုယ့်ရဲ့စီးပွားရေးလုပ်ငန်းတွေအတွက်ရေရှည်မှာလိုအပ်သည့်ဖြစ်တဲ့မဟာဗျူဟာစီမံကိန်း strategic plan နည်းဗျူဟာစီမံကိန်း tactical plan လုပ်ငန်းဆောင်တာစီမံကိန်း operational plan တွေကိုကောင်းစွာချမှတ်နိုင်ပြီးကိုယ့်ရဲ့ business တွေရဲ့ကောင်းစွာလည်ပတ်မှု operation တွေကိုကောင်းစွာလှုပ်ဆောင်နိုင်ဖို့အတွက်လိုအပ်တဲ့တွင်းအားစု knowledge တွေကိုထည့်သွင်းပေးထားခြင်းပဲဖြစ်ပါတယ်ကျွန်တော်တို့နောက်နေ့ဒီမှာဆက်လက်ဆွေးနွေးမယ့်အပိုင်းတွေကနိုင်ငံတကာငွေကြေးစည်းကွက်အကြောင်းကိုကျွန်တော်နိုင်ငယ် message ပေးပြီးွားတာနဲ့စီးပွားရေးလုပ်ငန်းတစ်ခုအနေနဲ့စဉ်းစားရမယ့် management thinking စီမံခန့်ခွဲမှုဆိုင်ရာအတွေးအခေါ်အယူဆများကိုစတင်ပို့ချမဲ့ chapter များကိုဆက်သွားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်